Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်နေ့စတင်ပါလာ28ရက်နေ့လည်ခင်သတင်းတူလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့နေ့လည်ခင်တစ်ဖက်အနေနဲ့ပါเนาะကျွန်တော်သတင်းအနည်းငယ်လေးပဲကျွန်တော်တင်ဆက်ပေးချင်ပါတယ်အဲ့ဒါတော့ဘာလဲဆိုတော့ပါเนาะတရုတ်ရဲ့ဂျောင်းဝင်ဆစ်ဆက်ညှိနှိုင်းမေးမှုနဲ့ပါเนาะအခုချိန်မှာဆိုရင်တော့ MMDA က Last Show Mew ကနေပြီးတော့ထပ်ပြီးတော့ထိုက်ဆစ်ဆက်တာမတွေ့ရပါဘူးเนาะဒါပေမဲ့လည်းစစ်ကောက်စီကဒီနေ့တိုင်းမှာဘုံကျဲပြီးတော့ MMDA ကိုစော်ကားနေတဲ့အဖြစ်အပျက်တွေကဒီရေရှည်မှာပေါ့နော် MMDA ဘယ်လောက်ထိဒီခံနိုင်မလဲဆိုတဲ့အကြောင်းအရာလေးတွေရယ်မင်းအောင်လိုင်းရဲ့ဘယ်လောက်ထိညံနေတယ်ပေါ့နော်ဒီရဲ့အခွင့်အရေးကိုအတုံးမချပေးနဲ့ပို့ပြီးတော့စွန့်အောင်လုပ်နေတယ်ဆိုတဲ့အကြောင်းတုံးတက်ထားတဲ့ဗီဒီယိုဖိုင်းတွေရယ်နောက်ထပ်ဘိုးကြီးနေမျိုးစင်ပြောထားတယ်ပေါ့နော်မင်းအောင်လိုင်းနောက်ဆုံးထွက်ပေါက်တော့မရှိတော့ဘူးဆိုတဲ့အကြောင်းအရာတွေအပြင်ရခိုင်သတင်းလေးတွေကျွန်တော်တစ်ချက်တော့သွားကြည့်လိုက်အောင်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီဦးတန်းစုနိုင်ရဲ့ဆုံးတဲ့ချက်အတူလေးပေါ့နော်ကျွန်တော်ဖြတ်ပြီးတော့တင်ထားတဲ့ဟာလေးပေါ့နော်အဲ့ဒါလေးတစ်ချက်တော့ကြည့်ကြည့်အောင်မင်းအောင်လိုင်းကသူကရှင်းနီးနဲ့မဖြစ်ရှင်းမဲ့နဲ့နိုင်ငံရေးနီးနဲ့ဖြစ်ရှင်းရရအောင်လို့ပြောလိုက်တဲ့အချိန်တွေကတောင်းတစ်ချက်ကတော့သူ့ရဲ့ချက်ကနော်အဖက်ဖက်ကနေပြီးတော့ရှုံးနေနေတဲ့အချိန်တွေသူတပြင်းမြေပြင်ဆစ်စင်ရေးမှာအခုဆိုရင်တိုင်းပြည်ရဲ့60ရာခိုင်နှုန်းလောက်ဟာကျွန်တော်တို့တိုင်းသားလက်နက်ဖွဲ့စည်းပြီးနောက် PDF ဒီ NUG ရဲ့နှောင့်မှုထားတဲ့နေရာတွေဖြစ်နေတဲ့အခါမှာသူအနေနဲ့တော့တစ်ဖက်ကအဲ့ဓာရီလည်းအားဖြည့်ပြီးတော့စစ်မှုရာဥပဒေတွေပြဋ္ဌာန်းပြီးတော့ရှင်းရအတုချက်ပြီးမယ်။မြေပြင်ထိုးစစ်မှာသူ့မှာတိုးတက်မှုကဘာမှမတွေ့ရမှာ။ဟုတ်တယ်။လေကြောင်းထိုးစစ်ပဲအဓိကလုပ်နေတာပါ။အဲ့လိုအချိန်တွေမှာသူကနိုင်ငံရေးနည်းနဲ့နိုင်ငံရေးပြဿနာကိုဖြေရှင်းအောင်ဆိုတဲ့သဘောထားတစ်ခုတင်လိုက်တာပါ။သူဟာအကျံဖက်သမားမဟုတ်ဘူးဆိုတာကိုဖော်ပြချင်တာရဲ့။နောက်တစ်ခုကတော့အကျံဖက်သမားအင်အားစုတွေကိုဆက်လက်ပြီးတို့ပြန်တိုက်ခိုက်သွားမယ်ဆိုတဲ့သဘောနဲ့ ERO တွေကို PDF တွေပါသုံးလုံးပေါ့ဗျာအဲဒီအင်အားစုပြောတာပါအဲရှင်ဒီဘက်တက်ဖို့ PDF မှန်မြတ်ဟာ NUG ရဲ့ဥဆောင်မှုအောက်မှာရှိသလိုတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုသူတို့အောက်မှာလည်းဖွဲ့စည်းထားတာရှိပါတယ်အဲ့တော့ဒါဒီနေ့ပမာပြမှာဖြစ်နေတဲ့เนาะစီးပရိပခါတွေကြားထဲမှာဘယ်လိုမှမဖြစ်နိုင်တဲ့ကန့်ကန့်ချက်ကိုကန့်လန့်တာဒါပေမဲ့တစ်ဖက်ကလည်းသူဟာဒီကောက်ပွဲလုပ်ဖြစ်နေအဲ့ဒါကြောင့်ဒီကောက်ပွဲရှင်းနေကောက်ဖို့မကြခင်လုပ်တော့မယ်နောက်တစ်ဖက်ကလည်းရှင်းနီးရပြဿနာတွေဖြစ်ရှင်းနေอยู่เนี่ยအဲမလုံလို့တော့ဘူးဆိုတာသူမြင်တယ်ဒါမှမဟုတ်နိုင်ငံရေးနီးရဖြစ်ရှင်းမှုစူးစမ်းနေတယ်ဆိုတာကိုတိ့ကိုမျက်စပြပြဖို့ထုတ်ပြန်လာတာဖြစ်တယ်လို့ကျွန်တော်ယူဆပါတယ်သို့တော်ညာလဲအဲ့ဒီထုတ်ပြန်ချက်ဟာတကယ်လက်တွေ့မှာဘာမှမဖြစ်နိုင်ခဲ့ဘူးကြာမြောက်ပြစ်လိုက်တာလို့ကျွန်တော်တို့ယူဆပါတယ်ခင်ဗျအခုကရသူဒီကဆုံးရှုံးကရှမ်းမြောက်မှာဆုံးရှုံးတာအဲ့ဒီတည်းမှာကြီးကျယ်ဆုံးကတော့ရမကစစ်ဌာနချုပ်ကြီးကို MND လက်ထက်ကိုပေးလိုက်ရတာဒါပေမဲ့ MND ကသူ့ကြီးညာချက်ထုတ်ပြန်ပြီးတော့ရှမ်းမန်းစစ်စီမှာမပါဘူးတော့တောင်ကြီးကိုလည်းမတိုက်ဘူးနော်သူ့အနေနဲ့ကတော့ရှစ်ရက်လိုက်ပြီလို့ပြောတဲ့အချိန်မှာမင်းအောင်လိုင်းအနေနဲ့တကယ်ကအမျှော်မြင်ရှိတယ်ဆိုလို့ရှိရင် MND ကြီးကိုထုတ်ပြန်ထားတဲ့ကျွန်တော်တို့အကြမ်းဖက်အောင်ဆုံးတဲ့ကြင်ကြာချက်ကိုပြန်ပြီးယူသိမ်းရမှာပါ MND ကအကြမ်းမဖက်ဘူးလို့ပြောနေတဲ့အချိန်မှာလာရှုကိုခုလိုလေချောင်းထိုးစစ်ပြီးအဆက်မပြတ်လုပ်နေတာဟာတကယ်ကြတော့မင်းအောင်လည်းအမျော်မြင်နေပါပြီးပိုက်တက်နေတဲ့အလုပ်ဖြစ်ပါတယ်ပိုက်တက်နေတော့လုပ်ဟာရှေ့ကြားလာလို့ရှိရင်ဘယ်လိုမှ MND ကသိခနိုင်မှာမဟုတ်ခဲ့နဲ့ပြန်လန်ပြီးတော့ခုခံတိုက်ခိုက်မှုကနေပြီးတော့စစ်စီရဲ့ပါဝင်လာတဲ့အနေအထားရှိပါတယ်။အဲ့ဒီအနေအထားဟာချန်ငယ်စည်းဝေးရဲ့ဒုတိယလိုင်းအစမှလည်းဖြစ်ခဲ့ပါ DNL နဲ့တရုတ်ကလည်းရပ်ဖို့ပြောတယ်ဒါပေမဲ့သူကမရဘူးချက်ပြီးတော့လေကြောင်းထိုးစစ်တွေလှုပ်လာတဲ့အတွက်ဒုတိယလိုင်းဖြစ်တယ်။အဲ့တော့အမျိုးမြင်နေပါစွာဒီနေ့ MND ရဲ့ကြီးညာချက်နော်တရုတ်ကတိုက်တွန်းနေဖြစ်စီတရုတ်ရဲ့လမ်းကြောင်းမဲလျှောက်နေဖြစ်စီဒါကိုသူ့အနေနဲ့အသုံးချပြီးတော့နော်ကျွန်တော်တို့MND နဲ့ဆွေးနွေးမယ်ပြောဆိုမယ်ဆိုရင်သူ့အတွက်အခွင့်အလမ်းတချို့ရရှိနိုင်လာစရာရှိပါတယ်။သို့တော့အစဉ်ဉဏ်မဲ့စွာလေချောင်းထိုးစစ်တီအဆက်မပြတ်အပြင်းထန်လုပ်နေတယ်။တစ်ဖက်ကလည်းအကြမ်းဖက်အင်အားစုအဖြစ်ကြီးကြထားတာကိုယုံသိမှုမရှိတာဟာရှေ့ကြာလာလို့ရှင် MND နဲ့လည်းခဏကြီးကိုဆုံးလာလို့ရှင်တတိယလိုင်းတစ်တုံညာနှစ်ခွန်စီးလိုင်းတစ်လိုင်းထပ်ဖြစ်ပေါ်လာကြအခြေအနေရှိတယ်ဆိုတော့နေနေမှာစဉ်းစားမမိတယ်မင်းအောင်လိုင်းရဲ့တွေးခေါ်စဉ်းစားနေကျွန်တော်တို့ကတော့တော်တန်တဲ့ဖြစ်ပါတယ်ပြဿနာတွေကအချိန်တွေက
တယောက်ကအများကြီးဖန်ပြီးပြခဲ့တာပါဒါပေမဲ့အဲ့ဒါလေးကိုသူကချင်းနေနဲ့ကိုက်ညီစွာမကျင်သုံးတတ်တဲ့အတွက်အခုကတပီလုံးမှာဖြစ်နေတဲ့ပြဿနာတွေကရှုပ်ထွေးပြီးတော့သူလည်းရှုပ်နေရင်ဆိုင်နေရတာလို့ကျွန်တော်ကချုပ်ငုံသုံးသပ်ပါတယ်ခင်ကဲနော်ဥဒါဆိုရင်သုံးသပ်ထားတဲ့အတိုင်းပဲနော်တေယုတ်ကအခွင့်အရေးပေးတာအခွင့်အရေးအသုံးချတတ်တဲ့အောင်တော်တော်လေးကိုညံနေတဲ့အခြေအနေမှာရှိပါနော်အဲ့တော့ဘာပြော MD ရလည်းရဟန္တာမဟုတ်တဲ့အတွက်ပေါ့နော်သူလည်းရေရှိတော့တီးခံနိုင်မှာမဟုတ်ပါဘူးနော်အဲ့တော့မကြခင်တော့ထူးခြားတဲ့အပြောင်းလဲတွေနဲ့တိုက်စစ်တွေပြန်ပြီးမြင်တွေ့အောင်မယ်ဆိုတာယုံကြည်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ဒီရခိုင်ပြည်သတင်းတူးလေးတစ်ချက်လောက်ကြည့်ကြအောင်နော်ရခိုင်စစ်မြေနာကိုစေလုတ်ခံရတဲ့အေယာဝတီတိုင်းဖြာပုံအခြေဆိုင်ခလာရ68တရင်ဟာရခိုင်စစ်မြေနာမှာကြာဆုံးသေဆုံးမှုတွေများပြားခဲ့ပြီးတဲ့နောက်မော်လမြိုင်ကျွန်းမြို့နယ်အခြေဆိုင်ခလာရ936တပ်ရင်းကိုရခိုင်ကိုထပ်မံပို့ဆောင်ပြီးတပ်ရင်းအားဖြစ်တင်ခဲ့တယ်လို့သိရပါတယ်။ခလာရ936ကိုစက်တင်ဘာလဒုတိယဘက်အထင်းမှာရခိုင်ကိုပို့ဆောင်လိုက်တာဖြစ်တယ်လို့စစ်ရေးသတင်းရင်းမြစ်ကဆိုပါတယ်။ရခိုင်စစ်မျက်နှာကိုပို့ခံလိုက်ရတဲ့ခလာရ68တပ်ကတပ်ရင်းမူနိုင်လင်းဟာခြေထောက်ဖျက်လိုက်ရပြီးစစ်ကြောင်းနှင့်စစ်ကြောင်းမူ DSA အပတ်စဉ်60က2IC ဘုံမူနိုင်သူဟာလည်းသေဆုံးခဲ့ရတယ်လို့သိရပါတယ်။တခြားအရာရှိစစ်သည်တွေဟာလည်းပျောက်ဆုံးနေပြီးတပ်ဖွဲ့စည်းပုံပြပြသွားတဲ့အတွက်ကြောင့်မော်လမြိုင်ကျွန်းအခြေစိုက်တပ်ရင်းဖြစ်တဲ့ခလာရ936ကိုထပ်မံပို့ဆောင်လိုက်တာဖြစ်တယ်လို့သိရပါတယ်။အခုထပ်မံပို့ဆောင်လိုက်တဲ့ခလာရ936တပ်ရင်းကို DSA အပတ်စဉ်54ကစစ်ကြောင်းမူသူရင်းဆိုကဦးစီးကွက်ကင်းနေတယ်လို့သိရပါတယ်။အေယဝတီတိုင်းအတွင်းကမအူပင်ကျုံပြောဖျားပုံပသိမ်စတဲ့အခြေဆိုင်တရင်တွေဟာလဲရခိုင်ကိုဆေလွတ်ခံရတိုင်းအသေးပြောက်များစွာနဲ့တက်ဖွင့်စေပုံပြပြပြီးပြန်လေရောက်ရှိလာတတ်တယ်လို့သိရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်နဲ့နိုင်ငံကဲကြားရတယ်ပဲနော်ရခိုင်ကိုရောက်တဲ့စစ်ကောင်စီတရင်တွေကတော့ဖေဖော်ပြည့်ဖြစ်ပြီးတော့အကြဆုံးများတယ်ဆိုတော့တွေ့နေရမယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီဇော်မင်းထွန်းရဲ့ကြီးညာချက်နဲ့ပတ်သက်ပြီးတင်ပြထားတဲ့ခေတ်သစ်ကဗီဒီယိုလေးတစ်ချက်လောက်ကြည့်အောင်နော်မြန်မာနိုင်ငံဟာနိုင်ငံပြောက်သွားနိုင်တဲ့အနေကြီးမှလာတဲ့အတွက် PDN နဲ့တိုင်းရင်းသားတပ်တွေကိုလက်နက်စွန့်ပြီးနိုင်ငံရေးပြဿနာဖြေရှင်းမှုဖိတ်ခေါ်တာဖြစ်တယ်ဆိုပြီးတော့အကြမ်းဖက်ဇော်မင်းထွန်းကပြောသွားပြန်ပါတယ်ဒါကိုစစ်ကောင်စီဝါဒဖြန့်သတင်းမီဒီယာတွေကနေတဆင့်အကြမ်းဖက်ဇော်မင်းထွန်းကပြောသွားတာပါသူပြောသွားတာကကမ္ဘာအင်အားကြီးနိုင်ငံတွေရဲ့အကျိုးစီးပွားပြိုင်ဆိုင်မှုတွေပုံပေါ်ပြင်းထန်လာပြီးနိုင်ငံတကာပြိုင်ဆိုင်မှုတွေအကြားမြန်မာနိုင်ငံဟာနိုင်ငံမှာပျောက်ကွယ်နိုင်တဲ့အနေအချင်းမှလာတဲ့အတွက် PDF တက်တွေနဲ့တိုင်းရင်းသားတက်တွေကိုလက်နက်စွန့်ပြီးနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့ဖိတ်ခေါ်တာဖြစ်တဲ့ဆိုပြီးတော့ကိုစေကောင်းစီပြောခွင့်ရအကြမ်းဖက်ဇော်မင်းထွန်းကပြောသွားပြန်တာပါဒီလိုအကြမ်းဖက်ဇော်မင်းထွန်းထွက်မပြောခင်စက်တင်ဘာလ26ရက်နေ့ညကပဲPDF တွေနဲ့တိုင်းရင်းသားတပ်တွေကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့စစ်ကောင်စီကဖိတ်ခေါ်ထားတဲ့ကြေညာချက်ကိုအရင်ထုတ်ထားတာဖြစ်ပြီးအဲ့ဒီကြေညာချက်အတိုင်းအခုတကအကြမ်းဖက်ဇော်မင်းထွန်းကပါစစ်ကောင်စီဝါဒဖြန့်မီဒီယာတွေကနေတဆင့်ပြောဆိုနေပြန်တာဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီကအဲ့ဒီလိုကြေညာချက်တွေထုတ်ပြန်နေပေမဲ့လက်တွေ့မြင်ပြအခြေအနေမှာတော့ထုတ်ပြန်ချက်ထုတ်ပြီးချင်းနောက်တစ်နေ့စက်တင်ဘာလ28ရက်နေ့မနက်ပိုင်းမှာပဲ MNDAA သိမ့်ပိုက်ထားတဲ့လာရှုမျိုးအပါအဝင်ကချင်ပြည်နယ်ဖားကန့်စကိုင်းတိုင်းကမ်ဘလူးနဲ့မကွေးတိုင်းကကြေးရွာတွေကိုလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေလှုပ်သွားပြီးအရသာပြည်သူတွေလည်းထိခိုက်ဒေဆုံးမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်ခင်ဗျ။ Okay ဘယ်လိုနော်တစ်ဖက်မှာတော့လာရှုံမျိုးကို MNDAA ကမသိမ့်ပိုက်ပြီးထွက်ပြေးသွားတဲ့အကြက်ဖက်စစ်ကောင်စီရဲ့အမှတ်ခွင့်ဆက်သွယ်ရေးတပ်ကတရင်မှုဒုဗိုလ်မှူးကြီးညင်ညီထွန်းဆိုတဲ့သူကိုစစ်ကောင်စီကတေတန်ချမှတ်နိုင်တဲ့စစ်တပ်ဥပဒေပုံမှန်32ကကြီးနဲ့အရေးယူဖို့ရှိနေတယ်လို့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်တိကိုပြောပါတယ်အဲ့ဒီလာရှုံမျိုးဒိန်တိုက်ပွဲအတွင်းကနေထွက်ပြေးသွားတဲ့စစ်ကောင်စီတပ်ကတရင်မှုဒုတိယဗိုလ်မှူးကြီးညင်ညီထွန်းဆိုတဲ့သူကိုစနေဘောလ22ရက်နေ့ညပိုင်းကပဲရမ်းမီနယ်တောင်ပိုင်းလွိုင်းလင်းမြို့နယ်ပင်လုံမြို့ရက်ကွက်တစ်မှာရှိတဲ့စိန်နန်းတော်မော်တယ်အနီးမှာစစ်ကောင်စီတပ်ကပြန်ပြီးဖမ်းမိသွားတာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာတော့အဲ့ဒီဒုဗိုလ်မှူးကြီးညင်ညီထွန်းဆိုတဲ့သူကိုစစ်ကောင်စီကသူတို့လူအချင်းချင်းပြန်လဲစစ်ဆင်မှုတွေလုပ်နေပြီးဘာကြောင့်ထွက်ပြေးသွားတာလဲဆိုတဲ့အချက်တွေနဲ့စစ်တပ်ရဲ့လှုပ်ဝှက်ချက်သတင်းတွေကိုတစ်ဖက်အဖွဲ့ zero c ပေးခဲ့တာမျိုးရှိမရှိဆိုတာတွေကိုပါစစ်ဆေးနေပြီးတော့ဘလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့တက်စခန်းတွေကိုစွန့်ပြီးထွက်ပြေးသွားတဲ့အတွက်တေဒန်ချမှတ်နိုင်တဲ့စစ်တပ်ဥပဒေပုံမှန်32ကကြီးနဲ့အရေးယူဖို့ရှိနေတယ်လို့လည်းစစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ Okay ကျွန်တော်ဘိုးကြီးမျိုးစင်ပြောထားတယ်ပေါ့နော်ဒီမင်းအွန်လိုင်းရဲ့နောက်ဆုံးထပ်ပေါက်တာမရှိတော့ဆိုတဲ့အကြောင်းလေးပေါ့နော်ခြေဒီအခြေခါလေးတုံးတက်ထားတဲ့ဟာလေးကျွန်တော်ချက်တော့နှထောင်ကြည့်အောင်နော်။ကြည့်ရလို့နိုင်ငံတကာအစပါမြမအရေးဟာဘလုံးနီးနှမရှေ့ဆက်သွားလို့အခုပုံစံတိုင်းဖိတ်စာအမိတ်စာဖက်စစ်မင်းအောင်ရဲ့မိုင်းရင်လွယ်မာတဲ့
ရက်စက်ရိုင်းစိုင်းရုံမာတဲ့ဥပဒေမှန်သမျှချိုးဖောက်နေတဲ့လုပ်ရက်တွေကိုလိလိရှိနေလို့မဖြစ်နိုင်တော့ဘူးဆိုတဲ့အတွေးနဲ့ကဘာကြီးနှုတ်ထလာပြီဖြစ်ပါတယ်ကဘာကြီးနှုတ်ထလာတဲ့အမျှနိုင်ငံတကာရဲ့ PR သူတို့ဖြင့်ဖက်စစ်ဆစ်ရှိုးမိစ္ဆာမင်းအောင်လှိုင်ရဲ့သူ့တက်တွင်းမှာပဲလုံးဝပြိုအပ်လူပြိုအပ်ပြီးတော့ပဲ့ကြတော့မယ်အနေထားကိုသူကာကွယ်နိုင်မှုအတွက်မိစ္ဆာမင်းအောင်လှိုင်ဟာဖက်စစ်တဲ့သူကအဆင့်တော်တော်လေးမြင့်သွားတယ်။ဒီနော်ကသူဖက်စစ်လို့ပဲခေါ်ခဲ့တာဖက်စစ်ဆိုတာနိုင်ငံတကာကသတ်မှတ်ထားတဲ့သမိုင်းတန်ဖိုးတစ်ခုနဲ့ဂုံဖိုးတစ်ခုရှိတယ်ဖက်စစ်။အခုကမင်းအောင်လှိုင်ရဲ့လုပ်ရကဖက်စစ်ဆိုတဲ့သူတကူကျော်စီပွားနော်သူနဲ့ဆက်နွယ်တဲ့အုပ်စုဝင်းဝင်းရဲ့အကျိုးစီးပွားအတွက်ကိုအကျိုးပန်းနဲ့အထာသမားစင်တန်းမျိုးထက်လွန်စွာမှရက်စက်ရုပ်မှရိုင်းဆိုင်အောက်တန်းကြတာတော့မိစ္ဆာအဆင့်ကိုပြောကြပါမယ်ကဲဖက်စစ်ကလည်းမိစ္ဆာပြတော့ကဲတော့သူအစင်တန်းတော့ထားခဲ့ပြီဖက်စစ်လို့ကျွန်တော်ခေါ်ခဲ့တာပေါ့ခုကတော့မင်းအောင်လိုင်ဟာမိစ္ဆာနော်မိစ္ဆာလူမိစ္ဆာမင်းအောင်လိုင်ဟာခုတော့အတွင်းမိပြင်ဖီအားတော်လိုင်းဘက်ကတောင်းနှင်းမြောက်ပေါင်းစည်းလက်ချင်းချိတ်ဆက်နိုင်တော့မဲ့သူ့ဝက်ချစ်လက်ကျေပြန့်တော့တင်းတင်းကားပြပါလေသူဘလို့မှတောက်မခံတော့နှုတ်ဘူးဆိုတာသူတည်သွားပါပြီဘလောက်ကြီးပဲနေပြီးတော့ပဝင်းကျင်မှာလက်နက်ကြီးတွေလက်နက်မြောက်များဆင်ပြီးခုခံမယ်လို့ကြိုးစားပြစီဘလောက်ပဲရှမ်းမြောက်ကိုပြန်သိမ့်ပိုက်မယ်ဘဲကိုပြန်သိမ့်ပိုက်ပြီးရွက်ောက်ပဲကျင်းပါမယ်ဒါကြောင့်အောက်ကရဲဘော်တွေတောက်ခံထားကြပါအနိုင်တိုက်ကြပါဆိုပြီးလီစဲဖြားရောင်အောက်ချီကိုဘလောက်ပဲမှိုင်းတိုက်နေပါစေမိစ္ဆာမင်းအောင်လှိုင်ရဲ့စင်ကန်းတော်တို့မြက်ကန်းတစီမကြောက်ယူမိုက်တဲ့လောက်ရတဲ့ဟာအခုတော့ဘသူမှလက်မခံတဲ့နော်မန်တိတ်ကိုပြစ်ထားသွားခဲ့ပြီဖြစ်ပါတယ်အဲကြောင့်သူဟာခွေးပါဇက်ကနာစကားထွက်ဆိုတဲ့စကားပုံနဲ့ကိုက်ညီစွာပဲဒါကျွန်တော်တို့ဘက်ကဘလောက်ပဲရင်ကြီးကြီးပြောတာခွေးပါဇက်ကနာစကားထွက်ဆိုတာအဲ့ဒါဒါပေမဲ့သူ့ရဲ့အောက်ခြေကဖက်စစ်မိစ္ဆာလက်ပါစီတွေဖြစ်လှုပ်ဆောင်နေရတဲ့ကောင်တွေကအခုဆိုရင်မင်းအွန်လိုင်းကိုအရှိသမျှပစ္စည်းတွေနဲ့တုံပြီးတော့တိုင်းခွာဆေးရီပုံရပြီးဖြစ်ပါတယ်။ကဲဂျာလန်ဘာကြီးမင်းမဲပြောခဲ့တော့ဘေကောင်ကြီးကအကြမ်းဖက်ဆိုမင်းမဲပြောတော့အပြုတ်တိုက်မယ်ဆိုအခုတော့မင်းကနိုင်ငံရေးပါတီဖွဲ့ကြပါရုပ်ကဘဝင်ကြပါအားလုံးကိုဖိတ်ခေါ်ကမ်းလှမ်းပါတယ်ဆိုတော့အောက်ခြေကကောင်းတဲ့ချီပြီးပေးပေးခဲ့ရငါတို့ကခွေးတွေလာတယ်ဒီလိုဖြစ်နေတာဒါမင်းအွန်လိုင်းမိစ္ဆာရဲ့မှားရွေးတဲ့လူရဲ့ကိုမှန်လိမ့်နိုးနိုးနဲ့အားကိုးကြည့်ခဲ့သူတွေရဲ့နောက်ဆုံးအချိန်ငောင်းတရရတဲ့ကာလဖြစ်ပါတယ်ဆိုတော့လက်ရှိချိန်နေဟာကျွန်တော်တို့ပြည်သူတရားလုံးတောက်ခံပြီးရုန်းကန်လာခဲ့ကြတဲ့ဘယ်တော့မှကိုးမခံဘူးရုန်းကန်ပဲကျွန်တော်တို့မြန်မာအများစုမှာဟင်းမထူးတော့ပါဘူးကွာဆိုတဲ့အခြေအနေမျိုးပေါ်ပေါက်လာအောင်justice မှုကန့်ကုန်ရုပ်မာမှုလမ်းဆုံးမိုက်ရိုင်းမှု infinity နဲ့ပြည်သူတရားလုံးပေါ်မှာတိုင်းရင်းသားတရားလုံးပေါ်မှာရုပ်မာခဲ့တဲ့မိစ္ဆာမင်းအောင်လှိုင်အတွက်နောက်ဆုံးထွက်ပေါက်တော့ပိတ်သွားပြီမို့လို့ဦးတင်ကိုအာဂိုကြီးယူပြီးတော့ရလိမလားထွက်ပေါက်များဂဲပေါက်များပေါ်လိမလားဆိုပြီးကြိုးပမ်းခဲ့တဲ့အခုခြေနေမှာမင်းအောင်လှိုင်မိစ္ဆာဖွဲ့ဟာထွက်ပေါက်လုံးဝပိတ်သွားခဲ့ပြီဖြစ်တယ်ဒါကြောင့်တွေ့ဆုံဆွေးနွေးကြပါရုပ်ကဝဲလမ်းကြောင်းကိုလာကြပါဆိုပြီးတော့ဒေါ်ပါဇက်ကနတ်စကားထွက်တဲ့စကားကိုဆိုလာတာဖြစ်တယ်အဲ့တော့ကျွန်တော်တို့တော်လိုင်းဘက်ကကျွန်တော်တို့လူဖက်စစ်ညီကုန်းအစိုးမတတ်မချင်းမတို့ရည်မှန်းချက်ဘယ်တော့မှလက်မလျှော့ဘူးဆိုတဲ့အင်အားစုကြီးဘက်ကနောက်ဆုံးဒီလိုလာမယ်ဆိုတာမျှော်လင့်ထားပြီးသားမို့လို့တိတ်တော့သွေးအေးသွားကြအကြောင်းမရှိဘူးဒါပေမဲ့လက်ရှိဖြစ်နေတဲ့အခြေအနေတွေရအဆုံးစုံအထိမြို့ကြီးတွေအကုန်လုံးပြီးလုံးတိုင်းသွင်းလူပေါင်းတန်းနဲ့ချီပြီးတော့သေနိုင်ငံကြီးတစားစီတစ်ခုခုဖြစ်သွားမဲ့အနေအထားကြီးကြီးကိုဆက်ပွားမဲ့အစားဒါဥပဒေနဲ့အညီဂျားကဝင်ရောက်ထိညှိဖြည့်ရှင်းပေးနိုင်မဲ့နိုင်ငံတကာဖွဲ့စည်းတွေချစ်ဆက်ပြီးတော့မြန်မာနိုင်ငံကြီးကိုဇာမနီငဲ့လို့ပြီးပုံပြပုံကနေရုံထနိုင်ဖို့ကြီးမားကျယ်ပြန့်တဲ့အစီအမံတွေနဲ့ပါဝင်စီစဉ်ပေးနိုင်စွမ်းရှိသောအုပ်စုကြီးတွေကသာလက်ရှိမိစ္ဆာမင်းအောင်လှိုင်တကယ်နောင်တရပြီမိစ္ဆာဖက်စစ်တက်ကိုလုံးဝဖြိုဖျက်ပြီးလူတစ်စိတ်ပြဖွဲ့စည်းပုံတင့်နဲ့ပြည်တော်စုကာကွယ်တပ်တော်တင့်တခုဖွဲ့စည်းနိုင်အောင်တကယ်ကူညီမယ်ဆိုရင်ပြီးတော့လက်ရှိမတရားသဖြင့်ပြန်ပြီးဆွဲထိန်းသိမ်းထားခံရတဲ့
ในเงินเงินก็ได้เป็นเงินบุกโดนสั่งสูญเนี่ยในเงินเราทำนายวิมีอาป้าวินในเงินเจนตาเจนตุมาที่อาพันธ์สีขนาดเดียบไม่สวยบุกระซากันพี่นิชาเลยจนเราเรื่องมิวชิตุยเอกอาลูช่วยเจ้าไปสิเช่นลูกเขมรสวยในเงินการเงินยังต้องไปเรียกเลสีพัสดุเงียบคุยไม่สะอุสุยเสร็จแล้วจะยุ่งดอมเปียเป็นเรื่องนั้นดีกว่าเช่นยัดเลยมีเงินจะซื้อมากองงบพี่มันได้เนี่ยที่ดูเตี้ยสับยัดเตี้ยโฉมโฉมมีโน พามาสัมลงนี่ลูกจะเป็นตาตาเว้นตาเมื่อสู้ยังจนเราดูจะรู้เดียร์เราช่วยเราย่าล้านนี่จีสีเมลูเดี๋ยวเลยมาอันนี้ลูกมาบุกไปเนี่ยที่นี่เว้ยซีซั่นสุดนี้ปะจีนยามันเป็นพี่กบาลอยู่มันเป็นบุกไล่เจอันนี้ลูกมิวในเงินเงาเมียเลยพี่อาบุกเงินมิวเนี่ยลงนี่แล้วกูในเงินเงาสูเร่ปุ๊กกูเลยอ่ะโอ้สาลีนี่ต้องทุบตัวพี่มิวในเงาพี่กบาลไปมิโนมาบลาระบุกเจมาบุกสูเร่ปอปอปอซาซาข้าในลูกเว้ยวันนี้จีเว้ยอยู่สาเว้ยสาเว้ย ปอปอซาซาข้าในลูกเว้ยวันนี้จีเว้ยอยู่สาเว้ยสักทุ่งนี่ไม่สวยเนาะในเงาคุณได้ปูสู้กูเว้ยสิบโลพัสดีไม่ซาแล้วออกมาสับปีฟงนองข้างในจ่าเลยลุลีเลยแต่มีอาสวะสงสัยจะออกมาพี่ป่านเนาะแกถ้าเราไม่ดูเส้นต้องได้เชื่อพี่ป่านเนาะไอ้เราไม่เอาเลยอ่ะเนาะที่ส่วนนี้ว่าเป็นคนเอกสารเนาะถ้าตัวนั้นไม่ก้าวลุจินเราได้ไหมพี่ป่านเนาะไอ้เราบ้าไปพี่เบลที่ หาปีด้วยวิสุทธิ์สับปีด้วยเนาะปีดูดีแบบผงเจริญหาเนี่ยสับปีแล้วอุ้มแม่ชินีมาเลยตุ้ยนี่เอาไว้เนาะตู้มาตีไม่เชื่อเราตัวเรายกการเนี่ยเราดีบ่เนาะตู้เจอเรื่องสกัดได้ไหมเราเมื่อสักจันทร์ตุ้ยนี่เอาไว้เนาะไอ้เราดีวันนี้วิสุทธิ์เปิดตัวไปแต่ในงานในงานตะคุกคุ้มเนี่ยลาบิดอ่ะเจ้าวิสิสสาวไอ้ดามิวมีอาโซชีเนาะปีดูที่ถ้าหน้าตาตาบ่เนาะถ้ามองผู้สวยเนาะตัดต่อเลี้ยงอุ้มแม่ชินีมาเลยชีนี่สระกูต้องตัดเต็
ကျွန်တော်ညကြမှာသတင်းအစုံတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်။